Shango Insight Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေဒီနေ့တင်ဆက်ပေးမှာကတော့ Telegram မှာ Messenger လိုမျိုးစာပို့လိုက်ရင်အလုံးလေးပေါ်လာအောင်လို့ဖွင့်နေနေကိုပြောပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်မို့ဒီဗီဒီယိုလေးကိုမကြော်ဘဲနဲ့အစအဆုံးသိချာလေးကြည့်လိုက်ရအောင်ခင်ဗျာပုံမှန်ဆိုရင်တော့ Telegram ကနေပြီးတော့တယောက်ယောက်ကကိုယ့်ကို message ပို့တဲ့အခါမျိုးမှာ Messenger ကလိုမျိုးအလုံးလေးပေါ်မလာဘဲနဲ့ Telegram software ထဲကိုဝင်လိုက်မှပဲအဲ့ဒီစာလေးကိုတွေ့ရမှာဖြစ်ပါတယ်။ဒီတော့တယောက်ယောက်ကစာပို့လိုက်ရင်အဲ့လိုအလုံးလေးပေါ်လာအောင်လုပ်ဖို့အတွက်ပထမဆုံးအနေနဲ့ setting နဲ့ကိုဝင်ပေးလိုက်ပါ။ပြီးရင်တော့အောက်မှာရှိတဲ့ notification and control center ထဲကိုဝင်ပေးလိုက်ပါ။အပေါ်ဆုံးမှာရှိတဲ့ APP notification နဲ့ကိုဝင်ပေးလိုက်ပါ။ပြီးရင်တော့အပေါ်ဆုံးမှာရှိတဲ့ Telegram ကိုခလုတ်ဖွင့်ပေးလိုက်ပါ။ပြီးရင်တော့အဲ့ဒီ Telegram ကိုနှိပ်ပေးလိုက်ပါ။ပြီးရင်တော့အပေါ်မှာရှိတဲ့ခလုတ်နှစ်ခုကိုဖွင့်ပေးလိုက်ပါ။ Allow floating notification ကိုလည်းဖွင့်ပေးလိုက်ပါ။ပြီးရင်တော့အောက်ဆုံးမှာရှိတဲ့ show notification ကိုခလုတ်ဖွင့်ပေးလိုက်ပါပြီးရင်တော့အောက်မှာရှိတဲ့ default ကိုနှိပ်ပေးလိုက်ပါအပေါ်မှာရှိတဲ့ခလုတ်နှစ်ခုကိုဖွင့်ပေးလိုက်ပါပြီးရင်တော့အောက်ဆုံးမှာရှိတဲ့ inapp default ကိုနှိပ်ပေးလိုက်ပါပြီးရင်တော့ allow floating notification ကိုဖွင့်ပေးလိုက်ပါဒါဆိုရင်တော့ရပါပြီဒီထဲကနေပြီးတော့ပြန်ထွက်ပေးလိုက်ပါပြီးရင်တော့ Telegram နဲ့ကိုဝင်ပေးလိုက်ပါပုံမှန်ရှိတဲ့အကြောင်းသုံးကြောင်းကိုနှိပ်ပေးလိုက်ပါပြီးရင်တော့ setting နဲ့ကိုဝင်ပေးလိုက်ပါပြီးရင်တော့ notification and sound နဲ့ကိုဝင်ပေးလိုက်ပါအပေါ်မှာရှိတဲ့ private chat ကိုခလုတ်ဖွင့်ပေးလိုက်ပါပြီးရင်တော့ okay ကိုနှိပ်ပေးလိုက်ပါပြီးရင်တော့ add private chat ထဲကိုဝင်ပေးလိုက်ပါပြီးရင်တော့ pop-up notification ကိုနှိပ်ပေးလိုက်ပါပြီးရင်တော့အောက်ဆုံးမှာရှိတဲ့ always show ကိုရွေးပေးလိုက်ပါဒါဆိုရင်တော့ရပါပြီဒီ share ကနေပြီးတော့ပြန်ထွက်ပေးလိုက်ပါပြီးရင်တော့တခြားဖုန်းကနေပြီးတော့ကိုယ့်ရဲ့ဖုန်းထဲကို message ပို့ကြည့်လိုက်ပါမယ်ဒါဆိုရင်တော့ messenger ကလိုအလုံးလေးပေါ်လာပါလိမ့်မယ်ဒါဆိုရင်တော့တခြားလူကကိုယ့်ကို message ပို့လိုက်တဲ့အခါမှာအလွယ်တကူသိနိုင်မှာဖြစ်ပါတယ်။ဒီတော့ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့မရှင်းနိုင်ရှင်ဖြစ်ဖြစ်နောက်ထပ်သိကျင်တဲ့အကြောင်းအရာလေးပဲရှင်ဖြစ်ဖြစ်ကျွန်တော်တို့ရဲ့ comment လေးထဲမှာရေးပေးခဲ့လို့ရပါတယ်။နောက်နေ့တွေမှာလည်းဒီလိုမျိုးအသုံးဝင်တဲ့ video တွေကိုနေ့စဉ်တင်ဆက်ပေးနေဦးမှာမို့ကျွန်တော်တို့ရဲ့ channel လေးကို subscribe လေးမနှိပ်ရသေးရင်လည်းနှိပ်ပေးထားကြပါအောင်ခင်ဗျာ။